ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe Premiere Pro ထဲမှာကျွန်တော်တို့ render ထုတ်တဲ့နည်းလမ်းလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်เนาะဒီဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးတဲ့ညီကောင်မောင်နှမတွေက subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့က Adobe Premiere Pro ထဲကိုတော့ပါမယ် Adobe Premiere Pro ထဲမှာကျွန်တော်တို့ render ထုတ်မဲ့ဒီပေါ့နော်နေရာလေးကိုကျွန်တော်တို့ marking markup ကိုအရင်လုပ်ပေးရမှာပဲဖြစ်ပါတယ်ဒါအခုဆိုရင်တော့ marking markup လုပ်ထားတာပေါ့နော် marking markup လုပ်တဲ့ပုံစံမျိုးလေးတွေကိုရှင်းပြရှင်းပါတယ်နည်းနည်းလေးအရင်ဆုံး marking markup လုပ်ထားတဲ့ပုံစံမျိုးလေးကိုကျွန်တော်က marking markup လုပ်ထားတဲ့ဟာလေးကို right click ထောက် clear အင်းနဲ့နောက်ကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့ဒီနားမှာပြောင်းသူကပျောက်တော့တာကိုတွေ့ရမှာဖြစ်ပါတယ်နော်ကိုရဲ့ဒီ time indicator ကဘယ်နေရာမှာပဲရောက်နေပါစေ keyboard ပေါ်က home key ကိုနှိပ်လိုက်ပါ home key ကိုနှိပ်လို့ရှိရင် time indicator အစကိုရောက်တော့ပြီးတော့ကျွန်တော်တို့ keyboard ပေါ်ကတစ်ခါ i ကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်နော်i ကိုထပ်နှိပ် i ကိုထပ်နှိပ်ပြီးတော့ကျွန်တော်တို့နောက်ထပ်တစ်ဆင့်က keyboard ပေါ်က n key ကိုနှိပ်ပါပြီးရင်တော့ကျွန်တော်တို့ o ကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်ဒီဘက်မှာဆိုရင် i ပေါ့နော် i ဆိုရင်ဒီလိုပုံစံမျိုးဖြစ်တော့မယ်ပေါ့နော် i ကိုနှိပ်လိုက်တာနဲ့ဒီလိုအယောင်လေးတစ်ခုပြောင်းသွားမယ်ပြီးရင်တော့ keyboard ပေါ်က n ကိုနှိပ်မယ် keyboard ပေါ်ကနောက်ထပ်တစ်ခါထပ်ပြီးတော့ o ကိုထပ်နှိပ်မယ်ပေါ့နော်ဒါကြတော့ marking markup လုပ်ထားတာပဲဖြစ်ပါတယ်ကျွန်တော် render ထုတ်မဲ့နေရာလေးကိုအမှတ်အသားလေးပေးထားတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော် render ထုတ်တဲ့ပုံစံကိုလုံးမှာမို့လို့ဒီလောက်ပဲနမူနာအနေနဲ့ပေါ့နော်ဒီဗီဒီယိုကလေးတစ်ခုလေးကိုပဲကျွန်တော်တို့က render ထုတ်မှာပေါ့ render ထုတ်မယ်ဆိုရင်ဘယ်ထိသွားမလဲဆိုတော့ file ထဲကိုသွားတယ် file menu ကိုဝင်ပြီးတော့ export ဆိုတာရှိတယ်ပေါ့နော် export ကနေပြီးတော့ media ပေါ့ shortcut အနေနဲ့ကြတော့ control M ကိုနှိပ်လိုက်ပါခင်ဗျာ control ရဲ့ M ရဲ့နော် control M ကိုနှိပ်လိုက်လို့ရှိရင် export setting ထဲကိုသူကတစ်ခါတည်းတန်းရောက်တော့မှာပဲဖြစ်ပါတယ် export setting မှာဆိုရင် format က H264 က MP4 format ဖြစ်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ရဲ့ဒီ video ဆိုတဲ့နေရာလေးဝင်မယ်ဒီ video မှာကျွန်တော်တို့က render ထုတ်တဲ့ဟာတွေကဘယ်နေရာမှာရှိလဲပေါ့နော် render ထုတ်တဲ့ဟာတွေကဘယ်နေရာမှာရှိနေလဲဆိုတော့ကျွန်တော်ဒီမှာကြည့်မယ်ပေါ့နော် render ထုတ်ဖို့အတွက်ကဲဒါဆိုရင်တော့render ထုတ်ဖို့အတွက်ကျွန်တော်ဒီအပြင်မှာပဲလောလောဆယ် render ထုတ်ပြမယ်ပေါ့နော်test output ဒီနေရာလေးမှာ test output မှာကျွန်တော်ဆက်လိုက်မယ်နော် render ဒီကောင်ကြတော့ဟိုပေါ့ video in text ပေါ့နော်ဒါသူ့ကိုနာမည်ပေးမယ် video in text text video in text ပေါ့နော် video in text ဆိုပြီးတော့နာမည်ပေးလိုက်မယ်သူ့ကို001ပေါ့နော်ဒီလိုမျိုးနာမည်ပေးမယ်ပေးပြီးရင်တော့ save လုပ်ပါမယ်ပြီးရင်ကျွန်တော်တို့ကဒါကကြတော့ output name ပေးပြီးတော့ရပေါ့နော်export video ရွေးမယ် export audio ရွေးမယ်အသံ file လေးထုတ်မယ် video file လေးထုတ်မယ်ပေါ့နော်ပြီးရင်သိမ်းမဲ့နေရာ output name ကိုသိမ်းမဲ့နေရာကိုလည်းတီးပြီးတော့ရပေါ့နော်တီးပြီးတော့ရဆိုတော့ကျွန်တော်တို့နောက်ထပ် use maximum render quality ကိုရွေးထားပေးရမှာပေါ့နော်အမှန်ရှိမရှိဘူးဆိုရင်အမှန်ရှိပေးတာမယ်ပြီးရင်ကျွန်တော်တို့ render ထုတ်တဲ့အခါမှာကျတော့ sequence in and out ဆိုတာရှိတယ်အခုနကကျွန်တော်တို့ဟိုဘက်မှာ sequence in and out လုပ်ထားတဲ့ဟာလေးကိုထုတ်ချင်တယ်သို့မဟုတ် work area တစ်ခုလုံးကိုအလုပ်လုပ်တဲ့ work area တစ်ခုလုံးကိုထုတ်ချင်တယ်ပြီးရင်ဒီမှာဆို custom မိမိစကြိုက်ကိုလည်းရွေးချယ်ပြီးတော့ထုတ်လို့ရတယ်ပေါ့နော်အဲ့လိုမဟုတ်ဘူးကျွန်တော်တို့က inter sequence တစ်ခုလုံးကိုထုတ်မယ်သို့မဟုတ် sequence in and out ကိုထုတ်မယ်ပေါ့နော် sequence in and out ကိုကျွန်တော်ရွေးထားတာမလို့ sequence in and out နဲ့နေပြီးတော့ထုတ်ပေးတော့မှာပေါ့နော်ဒါ render ထုတ်တဲ့အခါမှာရွေးပေးရမယ် source range ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့အခုဒီဘက်မှာဆိုရင် face ရှိမယ်တန်းရှိမယ်ကျွန်တော်ဒီဘက်မှာ fit ကိုသူက automatic လေးရွေးထားပေးတာပေါ့နော်scale to fit source scaling မှာဆို scale to fit scale to fill stretch to fit ဒါကြတော့ဒီကောင်နဲ့လည်းအဆင်ပြေပါတယ် scale to fit နဲ့လည်းအဆင်ပြေတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီ Q ဆိုတာရှိတယ် export ဆိုတာရှိတယ်ပေါ့နော်အဲ့ဒီမှာနှစ်ခုရှိနေတယ် export ထုတ်မယ်ဆိုရင်တခါတည်းတန်းပြီးတော့ထုတ်ပေးသွားတယ်မယ်နော် Q ဆိုတာကြတော့ကျွန်တော်တို့ Adobe Media Encoder နဲ့နေပြီးတော့တန်းထုတ်တာဖြစ်ပါတယ်နော်ကျွန်တော်ကဒီ Adobe Premiere ကနေပြီးတော့တန်းပြီးတော့ထုတ်ပေးမယ်ဆိုတော့
export ထုတ်ပေးမယ်ဆိုတော့ဒီ export ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါသူကလည်းစာပေါ်ပါတယ် export immediately with the current settings ပေါ့နော် export immediately with the current settings ဆိုပြီးတော့နှိပ်ပေးရမှာပဲဖြစ်ပါတယ်သူ့ကိုနှိပ်လိုက်လို့ရှိရင်တခါတည်း encoding video လုံးနေဖြစ်ပါတယ်ကျွန်တော်တို့ရဲ့ video ကိုencoding လုံးနေပြီပေါ့နော်သူက render ထုတ်နေပြီပေါ့နော်ကဲဒါဆိုရင်တော့အခုတော့ရဒါဆိုရင်your video was exported successfully ဆိုတာဒီလိုမျိုး success dialog box လေးတစ်ပေါက်ထပ်ကြလာမှာပဲဖြစ်ပါတယ်ဒါကြတော့ကျွန်တော် render ထုတ်လိုက်တဲ့ဟာဒီyour video was exported ဆိုတာ export ထုတ်ပြီးသွားရဆိုတော့အောင်မြင်တော့ဖြင့် export ထုတ်ပြီးသွားရဆိုတော့ဒါ message box တစ်ခုကြားလာတာပေါ့နော်အဲ့လိုဆိုရင် okay ပေးလိုက်ကြဲဒါဆိုရင်ကျွန်တော်တို့ရဲ့ဘယ်နေရာမှာတင်ထားလဲရှာကြည့်အောင်ကျွန်တော်ကတော့ this pc ဒီ drive ထဲမှာတင်ထားတယ် Adobe Premiere နေပြီးတော့ကျွန်တော်က test အောက်ပုံမှာတင်ထားတယ်001နာမည်နဲ့တင်ထားတယ်ပေါ့နော်visit 3D ဆိုတဲ့ဟာလေးပေါ့နော်ဒီမှာပေါ့ဒါကြတော့အခုနကကျွန်တော် render ထုတ်လိုက်တဲ့ဟာလေးဖြစ်ပါတယ်ကြည့်ဒါဆိုရင်တော့တစ်ဆက်တင်းမှာပဲကျွန်တော်အခု render ထုတ်လိုက်တဲ့ဟာကိုကိုရဲ့ YouTube မှာဘယ်လိုတင်မလဲပေါ့နော်အဲ့ဒါလေးတွေကိုပါကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်နော်ကဲ YouTube ထဲကိုကျွန်တော်တို့ကနေပြီးတော့ဒါဆိုရင်ဒါကျွန်တော် YouTube channel ပေါ့နော်ဒီကောင်ကိုကျွန်တော်တို့ကနေပြီးတော့ Google ကိုဝင်မယ် Google ဝင်ပြီးတော့ www.youtube.com www.youtube.com ထဲဝင်တယ် YouTube ထဲကိုထည့်ဝင်တယ် YouTube ထဲကိုရောက်တော့တဲ့အခါမှာဒီလိုပုံစံမျိုးကိုမြင်တွေ့ရမှာပေါ့နော်ဒီလိုပုံစံမျိုးကိုမြင်တွေ့ရမယ်အဲ့ခါကျတော့ကျွန်တော်တို့ကနေပြီးတော့ YouTube ကိုဝင်မှာဖြစ်တဲ့အတွက်ကိုရဲ့ channel ထဲကိုဝင်မှာဖြစ်တဲ့အတွက်ပေါ့နော်ဒီကနေပြီးတော့မိမိတို့ရဲ့ channel ဆိုတာရှိတယ်အဲ့ဒီ MITDC official ပေါ့နော်မိမိတို့ရဲ့ channel ထဲကိုဝင်မယ် your channel ဆိုတဲ့ဟာလေးကိုတစ်ချက်ကလစ်လိုက်မှာပေါ့နော် your channel ကိုတစ်ချက်ကလစ်လိုက်လို့ရှိရင်ကိုရဲ့ YouTube channel ကိုရောက်တော့မှာဖြစ်ပါတယ်အဲ့ခါမှကြတော့ကျွန်တော်တို့က video ထဲကိုရွေးလိုက်ပေါ့နော် video ထဲမှာဆိုရင်ဒါဆိုရင်ကျွန်တော်တို့တင်ထားတဲ့ video လေးတွေဖြစ်ပါတယ်နော်အဲ့ကနေပြီးတော့တစ်ဆင့်ပေါ့နော်ဒီအခုမြင်တွေ့နေရတဲ့ဒါကိုရဲ့ဒီ YouTube logo ပေါ့နော် YouTube logo မှာဒီကင်မရာပုံလေးပေါ်နေတယ်နော်အဲ့ခါကျရင် control နဲ့ click တစ်ချက်နှိပ်လိုက်ပါ control နဲ့ click တစ်ချက်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီဘက်ကိုရောက်တော့မယ်အဲ့ခါမှာ content ဆိုတာရှိတယ် content ကျွန်တော်တို့တွေဘာတွေတင်ထားရလဲပေါ့နော်တင်ထားတဲ့ဟာလေးတွေကိုကျွန်တော်ဒီဘက်မှာမြင်တွေ့ရမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီ create ဆိုတဲ့ဟာလေးကိုလည်းဒီညာဘက် down အပေါ် down မှာရှိမယ်အဲ့ create ကိုတစ်ချက်နှိပ်မယ် upload video ဆိုတာရှိမှာပေါ့နော် upload video အဲ့နေရာမှာကျွန်တော်ကနေပြီးတော့ select file ဆိုတာရှိတယ်ပေါ့နော်အဲ့ select file ဆိုတဲ့အပြာရောင်ခလုံးလေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာကျွန်တော်ကနှိပ်လိုက်တဲ့အခါမှာဒီ drive ထဲဝင်တယ်ပြီးရင် Adobe Premiere ထဲဝင်တယ်အဲ့မှာ Adobe Premiere output test ဆိုတာရှိတာပေါ့နော် test output ဆိုတဲ့အထက်ကိုဝင်မယ်အဲ့ဒီမှာကျွန်တော်က video in text ဆိုတဲ့ဟာလေးကို open နဲ့ဖွင့်လိုက်မယ်ပေါ့နော် open နဲ့ဖွင့်လိုက်တဲ့အခါမှာကျတော့သူက upload လုပ်သွားပြီပေါ့နော် upload လုပ်သွားပြီဆိုတော့video in text video in text testing ပေါ့နော် TSTING testing ဒါကြတော့မိမိတို့စိတ်ကြိုက်ပေါ့နော်နာမည်ပေးလို့ရပါတယ်နော်သူကဘယ်လောက်ထိနာမည်ပေးလို့ရလဲဆိုတော့စကားလုံး100ပြည့်တဲ့အထိကိုကျွန်တော်နာမည်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်က video in the text testing ဆိုပြီးတော့ကျွန်တော်နာမည်ပေးထားတာပေါ့နော်testing ပေါ့နော်ဒီလိုပုံစံမျိုးရပြီဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီဘက်မှာကြတော့ upload 10 minute ပေါ့နော် upload 10 minute ဆိုတာကျွန်တော်တို့ကအဲ့နေရာမှာ10 minute ထည့်ချင်တယ်ဆိုရင်တော့ဒီကနေပြီးတော့ယူပြီးတော့10 minute ထည့်လို့ရတယ်ဥပမာဒီ10 minute လေးကိုထည့်ချင်တာပေါ့နော်basic 3D ဆိုတဲ့ဟာလေး10 minute လေးကိုထည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီဘက်မှာ full ရွေးမယ် full ရွေးတဲ့အကြောင်းရင်းကဒီ video ကျွန်တော်တို့ဒီ video ကနေပြီးတော့ဒီဓာတ်ပုံတစ်ပုံဖြစ်အောင်လုပ်လိုက်တာပေါ့နော်ဓာတ်ပုံတစ်ပုံဖြစ်အောင်လုပ်တဲ့အခါမှာကျတော့ကျွန်တော်အဲ့မှာ frame လေးတွေထိပြီးတော့တခါတည်းလုပ်ရှင်တာပေါ့နော် frame လေးတွေထိပြီးတော့တခါတည်း export ထုတ်ရှင်တယ် export ထုတ်ရှင်တဲ့အခါကျတော့ဘယ်လိုလုပ်ရမလဲဆိုတော့ဒီကနေပြီးတော့ကျွန်တော်black video တခုယူမယ်black video နော်black video တခုထပ်ယူမယ်
အဲ့နေရာလေးမှာ black video တခုထည့်ယူလိုက်တော့ဒီနေရာလေးမှာတင်လိုက်တော့ပေါ့နော်တင်လိုက်တဲ့အခါမှာသူ့ကိုလိုသလောက်ကိုဆွဲထုတ်လိုက်တယ်ပြီးရင်အဲ့ဒီမှာ effect တစ်ခုထည့်မယ်အဲ့ဒီ effect ကြတော့ကျွန်တော်တို့ grade ဆိုတဲ့ effect လေးဖြစ်ပါတယ်နော် grade effect လေးကိုယူလိုက်တယ်အဲ့ grade effect လေးကိုဒီထည့်မှာဆွဲထည့်လိုက်တယ်ဆွဲထည့်လိုက်တော့အဲ့ grade ဆိုတဲ့နေရာလေးမှာကျွန်တော်ကဒီ anchor point ကို0ရွေးမယ်0ရွေးမယ် tab key ခုံပြီးတော့0ရွေးပေါ့နော်ပြီးရင်ကျွန်တော်တို့ကဘာတွေလုပ်လို့ရသေးလဲဆိုရင်ဒီနေရာလေးမှာအခုဆိုရင်တော့ဒီအနေထားလေးဖြစ်သွားတာပေါ့နော်ဒီအနေထားလေးဖြစ်သွားရေးဆိုတော့ဒီ size prompt ဆိုတဲ့နေရာမှာ with height slider ကိုရွေးပါမယ် with height slider ရွေးလို့ရှိရင်ဒီလိုပုံစံမျိုးထပ်ဖြစ်သွားတယ်အဲ့ခါကျတော့ width မှာကျတော့1920ပေါ့နော်1920 height မှာကျတော့1380ဆိုပြီးတော့ရိုက်ထည့်လိုက်မယ်ဒါဆိုရင်ဒီလိုပုံစံမျိုးဖြစ်သွားမှာပေါ့နော်အဲ့နေရာမှာကျွန်တော်တို့က printation တယ်ပေါ့နော် print ထဲမှာမလို့အဲ့ print ကနေပြီးတော့ကျွန်တော်ထည့်လိုက်ပြင်မဲ့သူကသေးနေတယ်အဲ့ခါကျတော့ဒီ border ဆိုတဲ့ဟာလေးကို30လောက်ထားလိုက်ပေါ့နော်30ဆိုရင်တော့တော်တော်လေးပေါ်သွားရင်ဒါဆိုရင်ဒါမဲ့ကျွန်တော်ဒီနေရာမှာ50လောက်ထားမယ်ပြီးတော့လိုချင်တဲ့ color ပေါ့နော်ဒါကြတော့ color ကိုအနီရောင်လေးရွေးထားပေးမယ် okay နေမယ်ပေါ့နော်ဒါဆိုရင်အနီရောင်လေးနဲ့ရသွားပြီဖြစ်ပါတယ်ပြီးရင်တော့ဒီဒါဆိုရင်တော့ဒီလောက်ဆိုရင်တော့အဆင်ပြေတယ်ပေါ့နော်ဒီပုံစံမျိုးပေါ့နော်နန်းထားပေးမှာပေါ့နော်ပြီးရင်သူ့ကိုကျွန်တော်တို့က export ထုတ်မယ်ပေါ့နော် export ထုတ်မယ်ဆိုတော့ဒီနေရာမှာ export print ပေါ့နော်export print ထုတ်လိုက်တယ်ပြီးရင်သူ့ကိုဘယ်မှာရွေးမှာလဲဒီကနေပြီးတော့ browse edit cover မှာရွေးမယ်ပြီးရင် okay နေမယ်ပေါ့နော် okay နေလိုက်တယ်ဒါဆိုရင်တော့ကျွန်တော်တို့အတွက်ဘာရသွားပြီလဲဆိုတော့ဒီဟိုဟာတစ်ခုရသွားပြီပေါ့ပြောမယ်ဆိုရင်ကျွန်တော်တို့က thumbnail တစ်ခုရသွားပြီအဲ့ thumbnail ကိုဒီကနေပြီးတော့ယူထည့်မယ်နော် upload thumbnail ဒီကနေပြီးတော့ဟိုဟာဒီထည့်မှာ edit cover ထဲမှာဒီဟိုပါပေါ့နော် visit 3D ပေါ့နော်ဒီဘက်မှာဆိုရင် visit 3D ဆိုတဲ့အားလေးကို open နဲ့ထည့်လိုက်တယ် open နဲ့ထည့်လိုက်တော့ဒီမှာ frame လေးဝင်သွားတယ်နော်ဒီပုံစံမျိုးဆိုရင် frame မရှိဘူးဒီဘက်ကပုံစံမျိုးကိုယူလိုက်တာနဲ့သူက frame တစ်ခါတည်းတန်းဝင်သွားတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ visit 3D ဆိုတဲ့နေရာမှာ frame ပါထည့်တတ်သွားပြီပေါ့နော်ကြည့်ဒါဆိုရင်တော့အခုဘယ်နေရာမှာတင်မှာလဲနော်ဘယ်နေရာမှာတင်မှာလဲဆိုတော့ကျွန်တော်တို့ဒါ testing လုပ်တဲ့နေရာပေါ့နော်playlist တစ်ခုယူမယ်ကျွန်တော် new playlist ပေါ့နော်ဒီနောက်မှာဆိုရင် testing ပေါ့ testing လို့ပဲနာမည်ပေးလိုက်မယ် testing ဒီ testing ဆိုတဲ့နေရာမှာဒါ visibility မှာ public ရွေးထားမယ် public ရွေးရတဲ့အကြောင်းရင်းကလူတိုင်းကြည့်လို့ရအောင်ပေါ့နော်ပြီးရင် create လုပ်လိုက်မယ်နော်ဒီ create ကိုနှိပ်လိုက်ပြီးရင် testing ဒန်နှိပ်မယ်ဒါဆိုရင်ဒီဟာလေးက testing ထဲမှာဝင်တော့မှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီ yes is made for kids ပေါ့နော်ကလေးတွေအတွက်လောက်တာလားသူမဟုတ်ကလေးတွေအတွက်ကျွန်တော်တို့ကဒီဗီဒီယိုကိုလောက်တာမဟုတ်ဘူးအဲ့လိုဆိုရင်နှစ်ခုမှတစ်ခုကျွန်တော်တို့ကကလေးတွေအတွက်လောက်တာမဟုတ်ဘူးဆိုတော့ဒီအောက်က no is not made for kids ဆိုတဲ့အားလေးကိုရွေးထားပေးမယ်ပေါ့နော်ရွေးထားပေးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ show more ကိုနှိပ်တယ် show more ကိုနှိပ်ပြီးတော့ဒီနေရာမှာကျွန်တော်တို့ text test တွဲမှာပေါ့နော် test တွဲမှာဆိုတော့ဒါကြတော့ဗာသင်ခန်းစာလဲကျွန်တော်တို့ကဒါ PowerPoint မဟုတ်ဘူးဆိုတော့အရင် default ရှိနေတဲ့ဟာလေးတွေကိုဖြတ်မယ်ပေါ့နော် 3D Max Adobe Illustrator InDesign မြန်မာ tutorial ဗမာ social media နဲ့ပတ်သက်တဲ့နောက် Photoshop မပါဘူး Office မပါဘူးပေါ့နော် After Effects မပါဘူးပေါ့နော် Computer Basic မပါဘူး online ငွေရှာနေဒါတွေနဲ့တော့ပတ်သက်တဲ့ဆိုရင်ဒီ text လေးတွေကိုထားမယ်ပြီးတော့ထည့်ရေးမယ်ပေါ့နော်ထည့်ရေးမယ်ဆိုတော့ဒါ Adobe Premiere ပေါ့နော် Adobe Premiere Pro အသုံးပြုနည်းပေါ့အသုံးပြုနည်းAdobe Premiere အသုံးပြုနည်းနောက်ပြီးတော့ Premiere အသုံးပြုနည်းပေါ့နော်ဒီနေရာမှာ tab လေးတွေကကြတော့စကလုံး900အထိကိုရိုက်ထည့်လို့ရပါတယ် Premiere Pro CC 2021မြန်မာသင်ခန်းစာပေါ့နော်မြန်မာသင်ခန်းစာနောက်ပြီးတော့Adobe Premiere Pro Adobe Premiere Pro
Adobe Premiere Pro CC 2020အသုံးပြုနည်းဒါလေးတွေကကြတော့ tag လေးတွေဖြစ်ပါတယ်မိမိစိတ်ကြိုက်ပေါ့နော်ဒါစကားလုံး900ဖြစ်တဲ့အထိကိုကျွန်တော်တို့ကရိုက်ထည့်လို့ရပါတယ်ကျွန်တော်ကတော့ဒါနမူနာပဲပြတာမို့လို့ပေါ့နော်ပြီးရင်တော့ဒီ video language မှာ select Burmese ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ရဲ့ channel တွေကတော့ဒီတိုင်းပေါ့နော် standard YouTube license ကလည်းဒီတိုင်းပဲ education channel ပေါ့နော်ဒါကြတော့ကျွန်တော်တို့ဒါ category ကကျွန်တော်တို့ရဲ့ YouTube channel ကြတော့ education ပေါ့နော်ဒါကြတော့ပညာရေးပိုင်းပဲဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့ကရွေးထားပြီဆိုရင်ဒီဘက်ဒီတဲမှာဒီလောက်ပဲเนาะပြီးရင်ဒီဘက်မှာဆိုရင် Adobe Premiere Pro လို့ရေးပေးလိုက်မယ်เนาะAdobe Adobe Premiere Pro CC 2021မြန်မာtutorial ပြီးရင်ခွင့်ပေးเนาะဒီအနေထားရတော့ပြီဆိုရင်တော့ video element ထဲဝင်တယ် video element ထဲမှာကြတော့ add an end screen ပေါ့နော် end screen သူကလုပ်ဖို့အတွက်ဒီ video က testing လုပ်တဲ့အတူတူလေးပဲเนาะသူက second ပိုင်းပဲရှိတာမလို့သူက end screen ထည့်လို့မရအောင် add ကတော့ထည့်လို့ရတယ် add ထည့်မယ်ဆိုတော့ဒီနေရာလေးမှာဒါကျွန်တော်ကတစ်ခုနှစ်ခုသုံးခုပေါ့နော်ဒီသင်ခန်းစာတွေမို့လို့เนาะသူက3ခုလောက်ထည့်ပေးလိုက်ကျန်တဲ့အားတွေကြတော့ဒီမှာ custom message တွေလုပ်ပေးလို့ရတယ် teaser text တွေရေးပေးလို့ရတယ်ဘာညာပေါ့နော်ဒါအများကြီးလုပ်လို့ရပါတယ်ဒီတင်မှာလဲเนาะပြီးရင် save လုပ်ပါမယ် save လုပ်ပြီးတော့ကျွန်တော်ဒီတဲ့ရဲ့ video element ရပြီ share ကြတော့ဒီ share မှာအမှန်ရှင်းမှာတာလျင်ကျွန်တော်တို့ရှင်းဆက်ပြီးတော့ဒီကျွန်တော်တို့ရဲ့ video ကိုတင်ပေးလို့ရပါတယ်ဒီ share မှာအမှန်မရှိဘူးဆိုရင်တော့ဒါ copyright မိတာတော့เนาะ copyright strike မိတာတော့เนาะ copyright claim မိတာတော့ဖြစ်တတ်တာပေါ့เนาะအဲ့လိုဆိုရင်ဒီဘက်မှာဆိုရင် visibility မှာကြတော့ဒီလိုပုံစံမျိုးပေါ်မှာပေါ့เนาะပြီးရင် private လားunlisted လား public လားsave or publish လုပ်မယ်ပေါ့เนาะ public လုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့ video ကိုလူတိုင်းကြည့်လို့ရတယ် unlisted ဆိုတာမတတ်မှတ်သေးဘူးဘယ်သူကိုဖြင့်ကျွန်တော်တို့ကနေပြီးတော့ကြည့်ခွင့်ရှိတယ်ဘယ်သူကိုဖြင့်ကြည့်ခွင့်မရှိဘူးပေါ့နော် private ဆိုတာကိုတယောက်ပဲကြည့်လို့ရမှာပေါ့နော်ဒီလိုပုံစံမျိုးတွေကိုကျွန်တော်တို့စိတ်ကြိုက်ရွေးချယ်ပေးလို့ရပါတယ်ပြီးတော့ schedule ဆိုတာကြတော့ကျွန်တော်ဒီ video ကိုအခုတော့မပြသေးဘူးဒါပေမဲ့မနေ့ဖြန်ပေါ့နော်မနေ့ဖြန်ဆိုရင်17ရက်နေ့ပေါ့17ရက်6လပိုင်း2021ပေါ့နော်အဲ့ဒီနေ့မှာကျွန်တော်တို့ကလူတွေကိုဒီ video ကိုပေးပြမယ်ပေါ့နော်အဲ့လိုဆိုရင်ဒီ schedule နဲ့နေပြီးတော့တင်ပေးရမှာဖြစ်ပါတယ်အဲ့မှာ schedule နဲ့လည်းလို့ရှိရင်ဘာညာဒီမှာဟိုပါပေါ့နော်အချိန်တွေနောက်ပြီးတော့နေ့တွေရက်တွေကိုရွေးပေးရမှာပေါ့နော်ကျွန်တော်တို့ကအဲ့လိုမျိုးလုံးမှာမဟုတ်ဘူးအဲ့လိုဆိုရင်တော့ဒီနေရာမှာ save or publish ကိုယူမယ်ယူပြီးတော့ဒီအနေထားလေးရတော့ဆိုရင်ကျွန်တော်တို့ကဒီ publish ဆိုပြီးတော့နှိပ်လိုက်ပေါ့နော်ဒီ publish ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ video file ကဒါ YouTube ထဲကိုရောက်တော့မှာပဲဖြစ်ပါတယ်ဒါဆိုရင်ရောက်သွားပြီနော်ပြီးရင်တော့ဒီနေရာမှာရှင်းမပေါ်သေးဘူးသူက F5 ကိုနှိပ်လို့ရတယ်ဒီဘက်မှာဆိုရင်ဒါ refresh ပေါ့နော် control R ကိုနှိပ်လို့ရပါတယ် control ရဲ့ R ရဲ့ပေါ့နော်control ရဲ့ R ရဲ့ကိုနှိပ်လိုက်လို့ရှိရင်အခုနကကျွန်တော်တို့တင်လိုက်တဲ့ဟာပေါ့နော်14 seconds ago ပေါ့နော်14 seconds ago ဆိုတဲ့ဒီ14 second အကြာကျွန်တော်တို့ကဒီထဲမှာဒါ video တခုတင်ပေးလိုက်ပြီပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ဒီ video ထဲမှာဆိုရင် YouTube မှာ video တွေဘယ်လိုမျိုးတင်မလဲပေါ့နော်YouTube မှာ tag လေးတွေဘယ်လိုမျိုးတွဲမလဲနောက်ပြီးတော့ public တင်မလားprivate တင်မလားဒါ YouTube video တင်နည်းရယ်ဒီ video ထဲမှာကြတော့အဒီကနောက်ထပ်တစ်ခုကကြတော့ဒီexport ထုံးနည်းပေါ့နော် export ထုံးနည်းအသေးစိတ်လေးတွေကိုကျွန်တော်ကဒီ video သင်ခန်းစာ file လေးထဲမှာဒီ editing လုပ်တော့မယ်ဆိုရင်အပိုင်းလေးအနေနဲ့တော့ကျွန်တော်ဒီ video သင်ခန်းစာကိုလုပ်ပေးလိုက်ရတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ video သင်ခန်းစာ file လေးတွေကအကျိုးတက်ဆုံးတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာနောက်ထပ် video သင်ခန်းစာ file မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်